မင်္ဂလာပါမြန်မာထိုင်းနယ်စပ်ဒေသတရှိလေးမြို့မှာမန္တလေးတိုင်းဒေသကြီးကုန်တယ်များနဲ့စမှုလက်မှုလုပ်ငန်းရှင်များအတင်းနဲ့ချမ်းပြည်နယ်အစီပိုင်းတရှိလေးခရိုင်နယ်စပ်ကုန်တွယ်ရေးကုန်တယ်များအတင်းတို့နားလည်မှုစာချွန်လွှာလက်မှတ်ရေးထိုးပွဲအခမ်းအနားကို2019ခုနှစ်ဒီဇင်ဘာလ2ရက်နေ့ညနေပိုင်းက 1G1H ဟိုတယ်ရဲ့အစည်းအဝေးခန်းမမှာကျင်းပပြုလုပ်ခဲ့ကြပါတယ်အခုလိုပြုလုပ်ဖြစ်တာဟာစီးပွားကူးတက်မှုအတွေ့အကြုံတွေဖလှယ်ရင်းနဲ့နားလည်မှုစာချွန်လွှာလက်မှတ်ရေးထိုးဖြစ်တာလို့ MRCCI ဥက္ကဋ္ဌဖြစ်သူဦးကျော်မင်းကပြောပါတယ်အဲအဓိကတော့ကျွန်တော်တို့တင်းကြီးကတနေ့တခါခရင်ခင်းနေကျွန်တော်ကတော့ပြီးခဲ့တဲ့နေ့ကကျွန်တော်တို့တန်တမ်းမှာကျွန်တော်မန္တလေးမြို့နော်မန္တလေးမြို့မှာကျွန်တော်တို့ဒီစာတင်တိုင်းကြီးတွေပါတယ်ပရိယတ်နေစာတင်တိုင်းကြီးအဓိကယူခင်းနေဒီတော့ဒီနေ့ကြတနေ့ချာဘာဒီနေ့ကိုကျွန်တော်နေဆက်ပြီးသွားမယ်ဆိုစီကတော့ကျွန်တော်တချီလိတ်မှာခင်ပြတာပေါ့နော်တချီလိတ်မှာလည်းပရိယတ်နေစာတင်တိုင်းရှိတော့အဲ့မှာခင်ပြတာခင်ပြနေမှာကျွန်တော်တို့တချီလိတ်တင်တဲ့ MU ထိုးရပါတော့ MU ထိုးရတယ်နှစ်နိုင်ငံအဓိကတော့နေဆက်မှာလည်းဖြစ်တယ်အဲ့ဘလို့ပြည့်ပြည့်ဒီစီဝါကူတန်မှုရေသူတို့ရှိတဲ့အတွေ့အကြုံတွေကျွန်တော်ရှိတဲ့အတွေ့အကြုံတွေပြီးတော့လုပ်ငန်းတယောက်နဲ့တယောက်ဖလှယ်ခြင်းနဲ့အမှုတွေ့ကြတာဖြစ်ပါတယ်ကျွန်တော်တို့အဓိကတော့ကျွန်တော်တို့အသိဉာဏ်ဖြစ်တဲ့အတွက်ကျွန်တော်တို့ရတဲ့ message တွေကိုဒီနေဆက်တင်းတွေပေးနေတာဘာလို့လဲဆိုတော့ကျွန်တော်တို့ကကျွန်တော် message ပြန်ပြီးကျွန်တော်ကအသိဉာဏ် message အများဆုံးရတယ်တချို့ဆိုကျွန်တော်နိုင်ငံခြားမစီလွတ်နိုင်နေအများရှိနော်အဲမအားရတာရှိတယ်အရေးချက်ကတ်တတာရှိတယ်အဲ့လိုကိုယ့်ဘက်ကလွတ်တာတွေဒီနေဆက်တင်းတွေရစီချင်တယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ဘလို့ဖြစ်ဖြစ်ဟိုအကျိုးကျေးဇူးအများကြီးရပါနော်မန္တလေးတိုင်းဒေသကြီးကုန်တယ်များနဲ့စမှုလက်မှုလုပ်ငန်းရှင်များအတင်းအနေနဲ့ဒီဇင်ဘာလ3ရက်နေ့မှာထိုင်းနိုင်ငံရှင်ရိုင်းခန်ကုန်တယ်များအတင်းနဲ့နားလည်မှုစာချွန်လွှာလက်မှတ်ရေးထိုးဖို့ရှိနေပါတယ်ကျွန်တော်တည်င်းတင်ဆက်သူကိုဆောင်ပါ